ပူလာကိုရောင်ပြောက်တာအာဒါချားစီပွားရေလုံနေလို့ဟုတ်အဲအနုပညာလောက်တရားတော့အစင်ပြေလို့ဘူးကတော့ဘယ်တော့မှမရက်ဘူးပေါ့နော်အစင်ပြေတော့အဲ့လိုမျိုးကိုနဲ့အန်ကိုင်းဖြစ်နော်ရိုက်ဖြစ်ပါတယ်ဟုတ်အစီပွားရတော့ဒီအိမ်စီပွားရေးပါပဲဟုတ်အိမ်စီပွားရေးတွေပါဟုတ်အိမ်အယောင်းဝယ်တွေပါပေါ့နော်အခုကြတော့လဲဈေးကွက်ကအေးနေတော့တခြားစီပွားရေးတွေပါလုံနေပါပေါ့ဟုတ် ဟုတ်တယ်အဲ့ဒါကြောင့်မလို့အဲ့လိုတော့ဟုတ်အဟုတ်တယ်အခုချိန်မှာတော့လူတိုင်းမော်နော်အားဆိုင်နေရာလောက်တာကဟုတ်အနှစ်ခုစလုံးကြောင့်ပါဟုတ်နှစ်ခုကနော်အလုံးမဲ့ဆိုရင်တော့လောလောဆယ်တော့ကိုယ်နဲ့အစဉ်ပြေရလာခဲ့လို့ရှိရင်တော့အကုန်လုံးလုံးပါပါဘူးဟုတ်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 လည်းချုပ်ပြီးဆိုတော့အဲဒီလိုပါပဲ ရှိရရှိပါတယ်ဒါပေမဲ့အစင်ပြေတော့လဲဟိုအိမ်တော်ပြပြမှာပါမပြင်လဲဒီလိုပဲတောက်ထဲနေပြမှာပါဟုတ်အရှိအကြပြဖို့ကတော့ဟိုတကယ်အစင်ပြေမှာပဲဟိုကိုနဲ့ဟိုနှုတ်တဘောသူအစင်ပြေမှာချပြပါတော့မယ်နောက်ထပ်ဟုတ်ရှမ်းအာတာဂက်ရီဆိုတော့အရင်ကြီးတော့မကြသေးပါဘူးဟိုတစ်နှစ်လောက်ပဲရှိသေးတယ်ဟုတ်တိတ်ထားဖို့တစ်ခါချပြဖို့ပါတယ်ဟုတ်ဟုတ် Facebook မှာဟုတ်ဟုတ်ဟုတ်အမင်္ဂလာပွဲကတော့ဆင်းစားလို့မှာပဲလိုပါသေးတယ်ဟုတ်ပြောဖို့ကောင်းတယ်ဟုတ်အပူကတော့အားတော့မကြောက်ကြည်နူးတာပေါ့နော်သူကသာသူလည်းသူမိသားစုနဲ့သူဆိုတော့အရင်အားကြတာမျိုးတော့မရှိပါဘူးဟုတ်တာလီတယောက်တမီတောင်ယောက်ဟုတ် အပူနဲ့အနေနီးခဲ့တာတော့အဲ့လိုမျိုးဟိုတားလေးပဲပေါ့နော်ဒါပေမဲ့အကုန်လုံးချစ်ပါတယ်ဘူးဟုတ်ဘယ်လဲအပူကလည်းအငယ်ဆုံးလေးလားအငယ်ဆုံးလေးအငယ်တွေကဟိုအစိုးတက်တဲ့အကျဉ်းတော့ရှိရဲ့ကို့လိုပေါ့ဘယ်လဲအပူကလည်းအငယ်ဆိုတော့နည်းနည်းတော့ရှိရပါတော့နော်အဲ့လိုဟုတ်အတော်တူတဲ့ထဲမှာပါလာတော့ကိုကြီးကတော့အငယ်ဆုံးကတော့နည်းနည်းတူတယ်ပြောတယ်ဟုတ်ဆက်ဆံရေးကြတော့တူတူမလေး
วิดีโอคอลတွေရတော့သူ့မယားအားရင်အားတယ်လို့ခေါ်ပြပါတယ်ဟာ။ဒီစီတော့တားနေဖို့ရှိတာ။အဲဟိုနှစ်ကတော့နှစ်ခေါက်သွားပြီဆိုတော့ဒီနှစ်ကတော့မရှိတော့ဘူး။ဟာ။ကြာလို့ပြန်လောက်လိုက်ဒါဆိုပြန်လိုက်ပေါ့။အော်ကျတော့ဘယ်လိုမိသားစုနေတဲ့ဆက်ဆံချက်လာဒီ။ဟုတ်လား။အော်ကိုနိုင်လား။အဲသူကတော့သူစိတ်နဲ့သူပါပဲဟုတ်ဟုတ်။ကျတော့ဘယ်လိုပုံစံမျိုးဖြစ်လဲ။အခုကျတော့ဘလော့လက်ရှိကိုပဲကောင်းအောင်တော့နေတယ်ဘလိုတွေပါသွားတော့မစင်စားထားအောင်ပေါ့နော်။အော်ဟုတ်ဟုတ်။ဟုတ်ကိုချစ်ပြီးအပေးပေးတတ်တယ်ရှိသေးတယ်။ဟုတ်ရှိသေးလား။ဟုတ်ကျောင်းနေဆိုတော့လေ။ကျောင်းနေဆိုတော့လည်းဟောပေါ့နော်ခုတော့အပေးရင်ချင်ရင်တော့ခုရန်ဝန်းတာပါတယ်ဟိုဘယ်တော့မှလည်းအမှုပညာအလုပ်ကိုတော့မရက်ဘူးဟိုအဆင်ပြေတဲ့အရာရှင်ခုအကုန်လုံးဖြစ်တယ်ဟုတ်လုံးပါပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်